ချိန်ရုရှားရဲ့တိုက်ခိုက်မှုက2025ပြီးတော့ဒီဘက်2026နှစ်စပိုင်းလောက်အထိကိုကြားမှာအချိန်ကိုပြန်ကြည့်လို့ရှိရင်အကြီးဆုံးနဲ့အပြင်းထန်ဆုံးဆိုပြီးတော့ယူကရိန်းကပြောပါတယ်ဒီကြားထဲမှာအပြင်းထန်တိုက်ခိုက်မှုတွေပြန်စနေပြန်ပါပြီ။ဒီနေ့ကဆိုရင်ဒါယူကရိန်းနိုင်ငံကီယက်မြို့ကိုရုရှားဘက်ကနေဘုံကျဲလို့အဲ့ဒီမှာလူ73ယောက်သေသွားပါတယ်။ဒဏ်ရာရတဲ့သူကတော့86ယောက်ရှိတယ်လို့ယူကရိန်းဘက်ကထုတ်ပြန်ပါတယ်။နောက်တစ်ခုယူကရိန်းဘက်ကပြောတဲ့အထက်မှာဒီတစ်ချိန်ရုရှားရဲ့တိုက်ခိုက်မှုက2025ပြီးတော့ဒီဘက်2026နှစ်စပိုင်းလောက်အထိကိုကြားမှာအချိန်ကိုပြန်ကြည့်လို့ရှိရင်အကြီးဆုံးနဲ့အပြင်းထန်ဆုံးဆိုပြီးတော့ယူကရိန်းကပြောပါတယ်။ဆိုတော့ရုရှားနဲ့ယူကရိန်းဒီကြားထဲမှာဘာတွေဖြစ်ခဲ့တယ်လဲပြီးတော့ဘယ်သူကအသာစီးရနေတယ်လဲဒီကိစ္စတွေကိုကျွန်တော်သတင်းသုံးသပ်ချက်အနေနဲ့ပြောပြသွားပါမယ်။ခုတစ်ချိန်ရုရှားကနေယူကရိန်းကိုတိုက်တဲ့အချိန်ကစိတ်ဝင်စားစရာကောင်းပါတယ်။ဘာလို့လဲဆိုတော့ဒီတိုက်ခိုက်မှုမတိုင်ခင်3ရက်အလိုလောက်ကဇလန်စကီကဒါအိုင်ယာလန်နိုင်ငံဒဗလင်မြို့ကိုရောက်နေတာပါ။ဒါပေမဲ့တိုက်ခိုက်မှုမဖြစ်ခင်တရက်အလိုလောက်မှာဒါချက်ချင်းပြန်ပြီးတော့ခီးစဉ်ဖြစ်ပြီးတော့ပြန်သွားခဲ့ပါတယ်။ဘာလို့လဲဆိုတော့သူ့ရဲ့ထောက်လိုင်းရေးအကြီးအကဲတွေစစ်ရေးအကြီးအကဲတွေချက်ချင်းပြန်ခေါ်တာကြောင့်မလို့ပါ။ဒါကြောင့်မလို့ဒါပူတင်ကဒီကီယက်ကိုတိုက်တယ်ဆိုတာကဇလန်စကီယူကရိန်းမှာမရှိတဲ့အချိန်ကိုရွေးပြီးတော့တိုက်တာဖြစ်ပါတယ်။ရုရှားတိုက်ခိုက်တဲ့နေရာတွေကိုပြန်ကြည့်ရင်ဒီဇူလိုင်လ1ရက်နေ့ညပိုင်းကနေပြီးတော့2ရက်နေ့မနက်ပိုင်းအထိကီယက်မြို့ပြီးတော့ဒီနီပရိုပက်ထရော့ဖ်ကာစီပြီးတော့ချာနီဟက်ဒီဒေသ၄ခုကိုတိုက်ခိုက်ခဲ့တာပါအဲ့ဒီမှာဒုံးကျည်84စင်းနဲ့ drone 486စင်းလောက်သုံးပြီးတိုက်ခိုက်ခဲ့တယ်လို့သိရပါတယ်ယူကရိန်းရဲ့ဒီလေကြောင်းကာကွယ်ရေးအဖွဲ့ဘက်ကပြောတာကတော့ရုရှားရဲ့တိုက်ခိုက်မှုအများစုကိုကြားဖြတ်ဟန်တာနိုင်တယ်လို့ပြောတယ်ဒါပေမဲ့ဒီပဲထိန်တုံး25စင်းနဲ့drone 12စင်းကတော့လေကြောင်းကာကွယ်ရေးစနစ်ကိုဖောက်သွားခဲ့တယ်လို့ဆိုပါတယ်။ဒီပဲထိန်တုံး ballistic missile တွေကိုယူကရိန်းဘက်ကခုချိန်ထိဒါသူတို့ယာနှုံးပြည့်မတားဆီးနိုင်သေးပါဘူး။ Kiev မြို့တော်ဝင်ကတော့ခုသေဆုံးသွားတဲ့အထက်မှာကလေး2ယောက်လည်းပါတယ်လို့ပြောပါတယ်။ပြီးတော့ယူကရိန်းရဲ့စစ်ဘက်ဆိုင်ရာအုပ်ချုပ်ရေးမှူးပြောတာကတော့မြို့အနှံ့နေရာပေါင်း30ကျော်လောက်တိုက်ခိုက်ခံရတယ်လို့ဆိုပါတယ်။ဒီတိုက်ခိုက်မှုကြောင့်လူနေတိုက်ခန်းတွေတစ်ခုပြိုကျပျက်စီးသွားတယ်။ပြီးတော့ဈေးတစ်ခုပါတယ်ဟိုတယ်တစ်ခုပါတယ်နောက်တစ်ခုကတော့လူနာတင်ရင်ဂိတ်တစ်ခုလည်းပျက်စီးသွားခဲ့ပါတယ်။ Kiev မှာနေတဲ့ဒေသခံတွေပြောတာကတော့လေကြောင်းရန်တတိပေးဩတန်တွေဟာ17နာရီကျော်ကြောင်ဇက်တိုက်ညီနေခဲ့တယ်လို့ဆိုပါတယ်။ရုရှားဘက်ကတော့အခုတစ်ချိန်တိုက်ခိုက်မှုဟာယူကရိန်းရဲ့ပြီးခဲ့တဲ့တစ်ပတ်တွေကတိုက်ခိုက်မှုကိုပြန်ပြီးလက်တုံ့ပြန်လာလို့ပြောထားပါတယ်။ရုရှားရဲ့ကာကွယ်ဝန်ကြီးကပြောလဲဆိုတော့ယူကရိန်းဟာဒီကြားထဲမှာစစ်စင်ရေးတွေကိုပို့ပြီးတော့အရှိန်မြင့်လာတယ်။ဒါကြောင့်မို့လို့သူတို့ကဒါကိုရပ်တန့်စေချင်လို့အရှိန်လျော့သွားစေချင်လို့တုံ့ပြန်ရတာဆိုပြီးတော့ပြောလာပါတယ်။ပြီးခဲ့တဲ့လပိုင်းတွေတုန်းကဒီယူကရိန်းဘက်ကနေပြီးတော့ drone တွေနဲ့ဒီမော်စကိုအတွင်းပိုင်းထိဒါပြစ်ခတ်ခဲ့တာတွေ့ရပါတယ်ပြောရရင်ရုရှားနိုင်ငံထဲကိုကီလိုမီတာဒါမိုင်ပေါင်း1000ကျော်လောက်ထိဝင်ပြီးတော့ drone တွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာပါအဲ့ဒီမှာဒီယူကရိန်းရဲ့အဝေးပစ် drone တွေကရုရှားနိုင်ငံအတွင်းပိုင်းကရေနံချက်စက်ရုံတွေကိုထိအောင်ပစ်ခဲ့ပါတယ်ဒီရေနံချက်စက်ရုံတွေတိုက်ခိုက်ခံရမှုကရုရှားဘက်မှာအတော်အထိနာသွားပုံရပါတယ်ဘာလို့လဲဆိုတော့တိုက်ခိုက်ခံရပြီးနောက်တရက်မှာပူတင်ကဒါသူ့ရဲ့ရုပ်မြင်သံကြားကနေပြီးပြောလဲဆိုတော့ဒီတိုက်ခိုက်မှုကြောင့်သူတို့မှာလောင်စာဆီပြက်လက်မှုတွေဖြစ်သွားစေတယ်ဆိုပြီးတော့သူကိုယ်တိုင်ဝန်ခံခဲ့ပါတယ်ပြီးတော့2014ခုနှစ်တုန်းကဒီရုရှားသိမ်းပိုက်ခဲ့တဲ့ Crimea ကျွန်းဆွယ်ကိုလည်းအခုယူကရိန်းကနေပြီးတော့စစ်ရေးအရာချင်းချောင်နေတာတွေ့ရပါတယ်။ခုအဲ့ဒီ Crimea ကျွန်းဆွယ်မှာဘာဖြစ်နေလဲဆိုတော့လျှက်စမီပြတ်တောက်မှုတွေပြီးတော့ရေအခက်အခဲရှိတယ်ပြီးတော့လောင်စာဆီပြတ်တောက်မှုတွေဖြစ်နေတယ်ဆိုပြီးတော့ရုရှားအစိုးရကိုယ်တိုင်ထုတ်ပြန်ထားတာတွေ့ရပါတယ်။ကျွန်တော်တို့ပြီးခဲ့တဲ့နှစ်ပတ်ကိုပြန်ကြည့်လို့ရှိရင်ယူကရိန်းကဒီရုရှားနိုင်ငံဟိုအတွင်းပိုင်းဒီ drone တွေနဲ့သူတို့ရဲ့အဝေးပစ် drone တွေနဲ့ပစ်ခတ်ခဲ့တာတွေ့ရပါတယ်။ဆိုတော့ဟိုအတွင်းပိုင်းဆိုတာတော်ရုံအကွာအဝေးတော့မဟုတ်ပါဘူး။မိုင်ထောင်ချီဝေးပါတယ်။အဲ့ဒီထိသူတို့ကဒီအဝေးပစ် drone တွေနဲ့ပစ်ခဲ့နိုင်တာပါ။ဆိုတော့သူအဓိကပြစ်မှတ်ထားတာကအခုနပြောခဲ့ကျွန်တော်တို့မော်စကိုမြို့ပြစ်မှတ်ထားတယ်။ Energy စေုံတွေကိုလည်းထိတယ်။နောက်တစ်ခုကဒီ Crimea ကိုလည်းသူကအဓိကစစ်ရေးအရာ PRP ချင်းချောင်နိုင်ခဲ့တာပါ။ဒါကြောင့်မလို့ဒါကိုတုံ့ပြန်တဲ့အနေနဲ့အခုရုရှားကနေပြီးတော့ပုံကျဲတိုက်ခိုက်မှုလုပ်တာဖြစ်ပါတယ်။နောက်တစ်ခုကရုရှားကအခုတကြိမ်တိုက်ခိုက်မှုကဘာကြောင့်အဲ့ဒီလောက်ထိယူကရိန်းကိုအထိနာသွားစေရတာလဲဆိုတဲ့မေးခွန်းရှိပါတယ်။ဆိုတော့ဒီနေရာမှာနှစ်ချက်ထောက်ပြကြပါတယ်။ပထမတစ်ချက်ကရုရှားဘက်ကအသုံးပြုခဲ့တဲ့လက်နက်အမျိုးအစားကိုသူတို့ထောက်ပြကြတယ်။ဒုတိယတစ်ခုကကျတော့ဒီယူကရိန်းရဲ့လေကြောင်းရန်ကာကွယ်ရေးစနစ်ကိုထောက်ပြကြပါတယ်ဒီနေရာမှာပထမဆုံးပြောမှာကယူကရိန်းရဲ့လေကြောင်းရန်ကာကွယ်ရေးစနစ်ပါဆိုတော့ဒီကြားထဲမှာတောက်လျှောက်ရုရှားကယူကရိန်းကို drone နဲ့ပစ်ခဲ့တယ်ဆိုတော့ယူကရိန်းကလည်းဒီ drone နဲ့ပတ်သက်ပြီးတော့အဆင့်မြင့်တဲ့မှုတွေလုပ်တဲ့အင်မတန်ကျွမ်းကျင်တဲ့အဆင့်ကိုရောက်နေပါပြီဆိုတော့ရုရှားဘက်ကနေပစ်တဲ့ drone တွေကိုဒါပြီးခဲ့တဲ့ရက်ကပစ်ခဲ့တာဆိုလို့ရှိရင် drone အဆင့်ပေါင်း900နဲ့ပစ်တယ်လို့ဆိုပါတယ်ဆိုတော့အဲ့ဒီအထက်ကယူကရိန်းပစ်ချနိုင်ခဲ့တာက95%လောက်ကိုပစ်ချနိုင်ခဲ့တယ်ဆိုပြီးတော့ယူကရိန်းဘက်ကထုတ်ပြန်ပါတယ်ဆိုတော့ယူကရိန်းက drone နဲ့ပတ်သက်ရင်တော့တော်တော်ဆရာကျတဲ့အခြေအနေကိုရောက်နေပြီပြီးတော့သူ့ရဲ့လေကြောင်းကာကွယ်ရေးစနစ်ကလည်း drone တွေကနှေးတော့အလွယ်တကူပစ်ချနိုင်တယ်လို့ဆိုပါတယ်ဒါပေမဲ့ဒီသူ့ရဲ့လေကြောင်းကာကွယ်ရေးစနစ်တည်တည်ချာချာအလုပ်မလုပ်နိုင်တာကဒီ ballistic missile ဒီပဲ့ထိန်းဒုံးကျည်တွေပါပဲရုရှားဘက်ကဖြစ်တဲ့ဒီပဲ့ထိန်းဒုံးတွေကအတန်ထက်မြန်တဲ့နှုံးနဲ့တွားနိုင်ပါတယ်ဒါကိုတော်ရုံလေကြောင်းကာကွယ်ရေးစနစ်ကပြစ်မချနိုင်ပါဘူးဒါပေမဲ့ဒါကိုပြစ်ချနိုင်တဲ့စနစ်တစ်ခုတော့ရှိပါတယ်အဲ့ဒါကို Patriot စနစ်လို့ခေါ်ပါတယ်ဆိုတော့အထူးသဖြင့်တော့အဲ့ဒါတွေကဒီ PAC2 တို့ PAC3 တို့ဒီဒုံးခွင်းဒုံးကြားဖြတ်ဒုံးခွင်းဒုံးတွေဖြစ်ပါတယ်
ဒါပေမဲ့ပြဿနာကယူကရိန်းမှာအဲ့လိုမျိုးဒုံးခွင်းဒုံးစနစ်ကအလုံးလောက်ရှိမနေပါဘူးဆိုတော့သူ့ကို NATO ဘက်ကနေပြီးတော့ထောက်ပံ့ထားတာရှိတယ်လို့ကျွန်တော်တို့သိရတယ်ဒါပေမဲ့ဒါအခုဒီရုရှားရဲ့ပြစ်ခတ်မှုမှာကျွန်တော်တို့ဘာလို့မြင်လိုက်ရလဲဆိုတော့ဒီလိုမျိုးဒုံးခွင်းဒုံးစနစ်သူ့မှာအလုံးလောက်ရှိမနေဘူးဒါကသူ့အတွက်ဟာကွက်ကြီးဖြစ်နေတယ်ဆိုတော့ကျွန်တော်တို့မြင်လိုက်ရတာပါပဲဆိုတော့ဒီဇလန်စကီကတောက်လျှောက်အမေရိကန်နဲ့စကားပြောတဲ့နေရာမှာရော NATO နဲ့စကားပြောတဲ့နေရာမှာတောက်လျှောက်တောင်းနေတာကဒီဒုံးခွင်းဒုံးစနစ်ကိုတောင်းနေတာဖြစ်ပါတယ်။ဒါကြောင့်မို့လို့အခုရုရှားဘက်ကပြစ်တဲ့အထက်မှာ drone အစင်း900နဲ့ဖြစ်တယ်။အဲ့ဒီအထက်က95ရာခိုင်နှုန်းလောက်ကိုပစ်ချနိုင်တယ်။ဒါပေမဲ့ ballistic missile ဒီပဲ့ထိန်းဒုံးနဲ့ပစ်တာကကျတော့စုစုပေါင်း85စင်းဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီအထက်ကဒီဂျန်နာတွေကပစ်ချနိုင်ခဲ့ပြီးတော့25စင်းကိုတော့သူတို့ဖြတ်မချနိုင်ဘဲနဲ့ဒါမျိုးကြီးတွေကိုထိသွားခဲ့တာဖြစ်ပါတယ်။နောက်တစ်ခုကတော့အခုဒီရုရှားရဲ့တိုက်ခိုက်မှုဟာယူကရိန်းနိုင်ငံကိုလည်းမကဘဲနဲ့ဘေးနားပတ်ပတ်လေကတာNATO အဖွဲ့ဝင်နိုင်ငံတွေကိုဘာလို့6ချသွားစေတယ်လို့ဆိုပါတယ်။ပိုလန်နိုင်ငံကဆိုလို့ရှိရင်ဂျိုတင်ကာကွယ်တဲ့အနေနဲ့တိုက်လေယာဉ်တွေအရေးပေါ်ဆေးလွှတ်ခဲ့ရပါတယ်။ပြီးတော့ဖင်လန်နိုင်ငံကလည်းဒါတိုက်ခိုက်မှုဖြစ်ချင်းမှာသူတို့နိုင်ငံကနေပြီးတော့ဒါတီးခြားလေပိုင်နဲ့ကန့်သက်ချက်တွေဆိုပြီးတော့ထုတ်ပြန်ခဲ့တာတွေ့ရပါတယ်။ဒီလိုမျိုးရုရှားနဲ့ယူကရိန်းနဲ့အပြန်အလှန်အပြင်းထန်ပစ်ခတ်မှုတွေကြားထဲမှာပဲဒီယူကရိန်းဘက်မှာစိတ်ဝင်စားစရာကောင်းတဲ့ကိစ္စတစ်ခုဖြစ်သွားပါတယ်။အဲ့ဒါကယူကရိန်းအစိုးရကဒီလက်နက်တင်ပို့ရောင်းချခွင့်ဆိုတဲ့ဥပဒေကိုအတည်ပြုလိုက်တာပါ။သူတို့တင်ပို့ရောင်းချမဲ့လက်နက်ကတခြားမဟုတ်ပါဘူး။ drone တွေပါပဲ။ဒီတန်ရောင်းတဲ့ဒေါ်နယ်ထရမ့်တို့စတင်ခဲ့တဲ့အီရန်စစ်ပွဲမှာအီရန်ကတုံ့ပြန်တဲ့အနေနဲ့ဒါအမေရိကန်ရဲ့မဟာမိတ်နိုင်ငံတွေပေါ့နော် UAE ကာတာဘာရိန်းဒီနိုင်ငံတွေကိုတိုက်ခိုက်ခဲ့တယ်။အဲဒီတုန်းကအီရန်ကပစ်တဲ့ဒီ drone တွေကိုကာကွယ်ပေးမယ်ဆိုပြီးတော့ဒီဇလန်စကီက UAE အစိုးရကိုကမ်းလှမ်းခဲ့တာမှတ်မိကြအောင်ပါပါ။ဆိုတော့ drone ဈေးကွက်မှာအဓိကဦးဆောင်ထားတာကတော့ဒီတရုတ်ရှိတယ်ပြီးတော့တူရကီရှိတယ်ဆိုတော့အိန္ဒိယလည်းဒီကြားထဲမှာလိုက်လာတယ်ပေါ့နော်။ဒါပေမဲ့တကယ် drone မှာဆရာကျနေတာကဒါအခုယူကရိန်းပေါ့နော်။ဆိုတော့ယူကရိန်းကသူ drone တွေလုပ်ပြီးတော့အဲ့ drone တွေကိုတခြားနိုင်ငံတွေကိုပြန်ရောင်းမယ်။အဲဒီကနေပြီးတော့ဒါသူတို့ကစစ်ရေးအတွက်ရန်ပုံငွေရှာမှာဖြစ်ပါတယ်။ဒီကြားထဲမှာယူကရိန်းအတွက်သတင်းဆိုးတစ်ခုလည်းရှိပါသေးတယ်။အဲ့ဒါကပြီးခဲ့တဲ့2022ခုနှစ်တုန်းကဒီ Nord Stream သဘာဝဓာတ်ငွေလိုင်းဖောက်ခွဲခံရတာကိုမှတ်မိကြအောင်ပါပါ။ဆိုတော့အဲဒီတုန်းကဖောက်ခွဲခဲ့တဲ့အထက်မှာဘယ်သူကတော့ဆွဲချက်တင်နေဆိုတာမျိုးကျွန်တော်တို့မသိခဲ့ရပါဘူး။ဒါပေမဲ့အဲ့လိုဖမ်းမိတာကတခြားနိုင်ငံမဟုတ်ပါဘူး။ဂျာမနီနိုင်ငံပါ။ဆိုတော့ဂျာမနီကအဲ့ဒီအထက်ကဖမ်းမိတဲ့အထက်မှာယူကရိန်းစစ်ပြန်တူပါပါတယ်။ဆိုတော့ဒီကြားထဲမှာဒီဇလန်စကီကဂျာမနီနဲ့ဒီဂျာမနီချန်ဆလာနဲ့တွေ့တိုင်းမှာအမြဲတမ်းပြောနေတာကဒီလူနဲ့ပတ်သက်တဲ့ကိစ္စကိုတရားစွဲခြင်းမတင်ဖို့ဆိုပြီးတော့ပြောနေတာပါအဲ့လိုကိစ္စကိုအဓိကဆွေးနွေးခဲ့တာပါဒါပေမဲ့အခုဂျာမနီကအဲ့ဒီယူကရိန်းစစ်ပြန်ကိုဆွဲချက်တင်လိုက်ပါပြီဆိုတော့ဒီကိစ္စကပြောရရင်တော့ဂျာမနီနဲ့ယူကရိန်းနဲ့ရှေ့လျှောက်ပြီးတော့စကားပြောရမယ့်အထက်မှာအရေးကြီးကိစ္စတစ်ခုအနေနဲ့ပါလာပါလိမ့်မယ်ဒါပေမဲ့ခုနေ့နဲ့ရှေ့နေမှာတူရကီနိုင်ငံအန်ကာရာမြို့မှာ NATO အဖွဲ့အစည်းအဝေးရှိပါတယ်ဆိုတော့အဲ့ဒီအစည်းအဝေးကိုဇလန်စကီလည်းတက်ပါလိမ့်မယ်အဲ့ဒီမှာခုနကကျွန်တော်တို့ပြောသွားတဲ့ပြဿနာတွေကိုဇလန်စကီဘက်ကအဓိကပြောသွားလိမ့်မယ်ဆွေးနွေးသွားလိမ့်မယ်ဆိုပြီးတော့စီးရီးသုံးသပ်တဲ့သူတွေကခံမှန်းကြပါတယ်နောက်တစ်ခုကအခုဒီတောက်လျှောက်ကတော့ဒီ PAC2 PAC3 ဒီ Patriot လေကြောင်းရန်ကာကွယ်ရေးစနစ်နဲ့ပတ်သက်ပြီးတော့ဒီဇလန်စကီဘက်ကပြောလို့ရှိရင်သတင်းကောင်းစင်တာဖြစ်သွားလိမ့်ရှိတယ် NATO ဘက်ကရောနောက်တစ်ခု EU ဘက်ကရောဒါနဲ့ပတ်သက်ပြီးတော့ကူညီပေးမယ်ဆိုတဲ့အဓိကအတန်မျိုးထွက်လာတာမတွေ့ခဲ့ရအောင်ဆိုတော့အခုဒီချိန်အစည်းအဝေးမှာတော့ဒီ Patriot လေကြောင်းကာကွယ်ရေးစနစ်တွေနဲ့ပတ်သက်ပြီးတော့ဇလန်စကီဘက်ကပြောလို့ရှိရင်လက်စုပ်လက်ကင်ပြပြီးတော့ပြောလို့ရတဲ့အခြေအနေမျိုးတော့ရောက်သွားပြီလို့ဆိုရမှာဘာလို့လဲဆိုတော့အခုဒါရုရှားရဲ့ပြစ်ခတ်မှုမှာဒီစနစ်အလုံးလောက်မရှိလို့အများဆုံးပြစ်ခတ်မှုခံရတာဖြစ်ပါတယ်ပြီးတော့ဒါပိုလန်နိုင်ငံဘက်ကနေပြီးတော့တက်လှမ်းမှုပါတယ်ပြီးတော့ဒီဖင်လန်နိုင်ငံဘက်ကလည်းတက်လှမ်းမှုတွေကျွန်တော်တို့မြင်ရတယ်ဒါကြောင့်မို့လို့အခုအစည်းအဝေးကတော့ဒါအန်ကာရာအစည်းအဝေးကတော့ဒါလောက်ခဲ့ဖို့တည်းအစည်းအဝေးတဲမှာနည်းနည်းအရေးကြီးတဲ့အစည်းအဝေးတစ်ခုလို့ကျွန်တော်တို့ပြောလို့ရပါလိမ့်မယ်ကျွန်တော်တို့စစ်ပွဲတွေအကြောင်းကိုပြောလို့ရှိရင်ထိခိုက်ကြဆုံးမှုကိစ္စကိုထည့်မပြောလို့မရပါဘူးကျွန်တော်2020ဖေဖော်ဝါရီကနေစပြီးတော့ဒီကြားထဲမှာရုရှားဘက်ကတော့ဘလောက်ဒီယူကရိန်းဘက်ကတော့ဘလောက်ကြာဆုံးသွားပြီဆိုတာမျိုးတွေကိုပြောတဲ့နေရာမှာအဖွဲ့အစည်းမျိုးမျိုးကပုံစံမျိုးမျိုးမူကွဲအမျိုးမျိုးတွေထုတ်ပြန်ကြတာရှိပါတယ်ဒါပေမဲ့ဒီရက်ထဲမှာတော့ဒါ CSIS ပေါ့နော်မဟာဗျူဟာနဲ့နိုင်ငံတကာလေးလာရေးစင်တာကနေပြီးတော့ထုတ်ပြန်ချက်အထက်မှာစိတ်ဝင်စားကြကောင်းတဲ့ကိန်းဂဏန်းတွေပါလာပါတယ်အဲ့ဒါက2020ဒီဖေဖော်ဝါရီဒီရုရှားကနေပြီးတော့ယူကရိန်းကိုကျူးကျော်တဲ့အချိန်ကစလို့အခုချိန်ထိတေဆုံးတဲ့ပမာဏဟာနှစ်ဖက်စလုံးပေါင်းရင်လူ2တန်းကျော်ရှိသွားပြီဆိုပြီးတော့ထုတ်ပြန်လာပါတယ်။အဲဒီစီးမှာရုရှားနိုင်ငံတနိုင်ငံတည်းတင်ထိခိုက်ကြဆုံးခြင်းက1.4 သန်းအထိရှိတယ်လို့ဆိုပါတယ်။အဲဒီထဲမှာတေဆုံးတဲ့သူက4သိန်းခွဲပါဝင်ပါတယ်။ယူကရိန်းဘက်ကိုကြည့်ရင်တော့ထိခိုက်ကြဆုံးမှုက9သိန်း2000ကနေပြီးတော့6သိန်း2000ခွဲလောက်ထိရှိနိုင်တယ်ဆိုပြီးတော့အဲဒီစီးမှာဖော်ပြပါတယ်။အဲဒီထက်က1သိန်း2000ကနေပြီးတော့1သိန်းခွဲလောက်အထိကတော့အမှန်တကယ်ကြဆုံးခြင်းဖြစ်ပါတယ်။ပြီးတော့အဲ့ဒီသူတွေတနစတဲ့နေ့မှာဖော်ပြတာက2024ခုနှစ်နောက်ပိုင်းကနေစပြီးတော့ရုရှားရဲ့စစ်သားတွေဟာစစ်မြေပြင်မှာတေဆုံးတဲ့ပမာဏကဒီသူတို့စစ်သားအသစ်စုဆောင်းနေတဲ့ပမာဏထက်ပိုပြီးတော့ညံနေတယ်များနေတယ်ဆိုပြီးတော့ဖော်ပြပါတယ်။အဲ့တော့အခုချိန်မှာရုရှားနဲ့ယူကရိန်းကတကြော့အပြန်အလှန်အပြင်းထန်တိုက်ပွဲတွေဖြစ်နေပေမဲ့ဒါအဆုံးဖြတ်ပေးနိုင်တဲ့အဆင့်အထိရောက်ဖို့တော့ဝေးသေးတယ်ဆိုပြီးတော့ခံမှန်းသုံးသပ်ကြပါတယ်ခင်ဗျာ။အစားဆုံးနောက်ဆင်ပေးကြတာကျေးဇူးတင်ပါတယ်။ကျွန်တော် channel ကို support လုပ်ကြတဲ့ member တွေကိုလည်းကျေးဇူးပါ။အားလုံးအဆင်ပြေကြပါစေဗျာ။